အားလုံးပဲမင်္ဂလာပါကျွန်တော်အခုဖတ်ပြပေးမှာကတော့ဆရာကျော်ရင်ရေးသားထားတယ်ပျောက်ဆုံးသွားသောမျိုးဆက်တစ်ခုတတိယပိုင်း1984-1993ကိုဖတ်ပြပေးမှာဖြစ်ပါတယ်အခန်းက1990ပြည့်နှစ်မေလ28ရက်တွင်ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲများကျင်းပပေးမည်ဟု1989နှစ်ဦးကပင်အစိုးရမှတရားဝင်ကြေညာခဲ့ပြီးဖြစ်သည်တစတဲ့1989ဖေဖော်ဝါရီ16ရက်တွင်ပါတီစုံအထွေထွေရွေးကောက်ပွဲကျင်းပရေးလုပ်ငန်းအစီအစဉ်နှင့်အချိန်ဇယားကိုထုတ်ပြန်သည်ဒီလိုနှင့်1989နှစ်လယ်ပိုင်းသို့ရောက်သောအခါရွေးကောက်ပွဲနှင့်ပတ်သက်သောကြေညာချက်များဇက်တိုက်ဆိုသလိုထွက်လာပါတော့သည်မေ31ရက်တွင်ပြည်သူ့လွှတ်တော်ရွေးကောက်ပွဲဥပဒေကိုတော်၎င်းဇွန်31ရက်တွင်ပြည်သူ့လွှတ်တော်ရွေးကောက်ပွဲဤဥပဒေကိုတော်၎င်းထုတ်ပြန်ခဲ့သည်။သို့နှင့်တိုင်လွတ်လပ်စွာစည်းရုံးလှုံ့ဆော်ခွင့်စုယုံခွင့်ဟောပြောခွင့်တို့ကိုမူအမိန့်ညင်ညာချက်နှင့်မြင်းဆောင်88ရှင့်မြင်းဆောင်88တို့နှင့်တားဆီးထားဆဲဖြစ်သည်။ဤတွင်ရွေးကောက်ပွဲဝင်ရေးမဝင်ရေးနှင့်ပတ်သက်ပြီးဒီမိုကရေစီအင်အားစုများကြားတွင်အငင်းပွားစရာများထွက်ပေါ်လာရတော့သည်။အချို့ကရွေးကောက်ပွဲမှာလွတ်လပ်ပြီးတရားမျှတမှုရှိမရှိအနာလွဲပြောင်းရေးအစီအစဉ်ရှိမရှိတို့ကိုထောက်ပြပြီးမဝင်သင့်ဘက်ကရက်ခံတင်ပြကြသည်အချို့ကမူရွေးကောက်ပွဲကလွဲပြီးတခြားရွေးချယ်စရာမရှိကြောင်းထောက်ပြပြီးဝင်သင့်ဘက်ကတင်ပြကြသည်အချို့ကတော့ NLD ဥက္ကဋ္ဌနှင့်အတွင်းရေးမှုတို့ကိုလွှတ်ပေးလျင်ရွေးကောက်ပွဲဝင်သင့်သည်ဟုဆိုသည်ဤအတွင်းပါတီအသီးသီးမှခေါင်းဆောင်များကိုထောင်သွင်းခြင်းချထားရာရွေးကောက်ပွဲမတိုင်မီနိုင်ငံရေးအရာကြိုတင်ခေါင်းဖြတ်ထားသည့်သဘောလိုဖြစ်နေတော့သည်အချို့သောတက်ကြသည့်လူငယ်လူရွယ်များဆိုရင်ဥပဒေတွင်တိုက်ပွဲကိုပင်အာမကိုတော့ပဲလက်နက်ကင်တိုက်ပွဲကိုသာဥတီမျှော်လင့်လာကြသည်သို့တစေ1989စက်တင်ဘာ25ရက်တွင် NLD နိုင်ငံလုံးဆိုင်ရာဘိုးဦးစီးအစည်းအဝေးမှပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကြီးဝင်ရောက်ရှင်ပြိုင်မိအကြောင်းတရားဝင်ဆုံးဖြတ်ချက်ချလိုက်သည်ဤကာလအတွင်းမှာပင် NLD မှထုတ်ပြန်လိုက်သော1990ရွေးကောက်ပွဲကြေညာစာရန်ထောင်ထဲသို့ရောက်လာသည်6/17/1989နေဆွဲဖြင့်ထုတ်ပြန်လိုက်ခြင်းဖြစ်သည်ကြေညာစာတမ်းတွင်ဏိဒန်းနိုင်ငံရေးနိုင်ငံတကာဆက်ဆံရေးနိုင်ငံတော်ကာကွယ်ရေးစီးပွားရေးပညာရေးကျန်းမာရေးလူမှုရေးယဉ်ကျေးမှုတိုင်းရင်းသားရေးစီးရုံးရေးနှင့်ဤကုန်းဟူ၍ပါရှိသည်အဆိုပါရွေးကောက်ပွဲကြေညာစာတမ်းကိုဖတ်ပြီးမိမိအမြင်ကိုပြောဆိုကြဆွေးနွေးကြညှင်းခုန်ကြနှင့်သူတို့တွင်မှမိမိတို့ရောက်ရှိနေသောအရက်ကိုပင်မေ့လျော့နေကြသည်နိုင်ငံရေးတွင်အာဏာရှင်စနစ်နှင့်ဖိနှိပ်သည့်နိုင်ငံရေးစနစ်များမရှိစေရာအခြေခံလူအခွင့်အရေးများကိုဖွဲ့စည်းပုံအခြေခံဥပဒေတွင်အတိအလင်းဖော်ပြရေးအရွယ်ရောက်သူတိုင်းမဲဆန္ဒပေးခွင့်ရွေးကောက်တင်မြှောက်ခံခွင့်ရရှိရေးစသည်များပါသည်အများစုကလက်ခံကြပါသည်နိုင်ငံတကာဆက်ဆံရေးတွင်1955ဗန်တောင်းမှုနှင့်ငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးမူကြီး၅ချက်ပါလာရာအချို့ကလက်မခံခြင်းဗန်တောင်းမှုတို့မူကြီး၅ချက်တို့ဆိုတာဗတ်မလိုက်လှုပ်ရှားမှုရဲ့အခြေခံတွေပဲဗျကျွန်တော်တို့ကဗတ်လိုက်ရမယ်ဒီမိုကရေစီဗတ်လိုက်ရမယ်နိုင်ငံတော်ကာကွယ်ရေးတွင်ပြည်သူလူထုဘက်မှယက်တည်သောပြည်သူတို့အားထားရသောပါတီနိုင်ငံရေးနှင့်ကင်းရှင်းသောပြည်သူတို့ခြေတော်တက်မတော်ဖြစ်စေရမည်ဟုပါသည်အများစုကလက်ခံကြတော့လဲလက်ဝဲတန်သူအချို့ကလက်မခံခြင်းသူတို့ကယခုလိုဆိုသည်ပါတီနိုင်ငံရေးနှင့်ကင်းရှင်းသောဆိုတာမဟုတ်သေးဘူးဗျပါတီရဲ့ဓာတ်ရိုက်နဲ့အကျွမ်းမဲ့ခေါင်းဆောင်မှုကိုခံယူတော့ဆိုတာမျိုးဖြစ်ဖို့ကောင်းတယ်။စီးပွားရေးကဏ္ဍကြီးရှိလေယာဉ်ကဏ္ဍတွင်လေလုတ်သူတိုင်းမြေယာပိုင်ဆိုင်ခွင့်လွှဲပြောင်းခွင့်ရှိစေရမည်။မြေရှင်ကြီးစနစ်ပြန်လည်အသက်မွေးလာစေရန်ဥပဒေဖြင့်တားမြစ်ရမည်ဟုပါသည်။အများစုကသဘောကျတော့လဲရှေ့မီနောက်မီနိုင်ငံရေးသမားကြီးတို့ကသိပ်ပဝင်ကြရမရှိ။မြေယာအလုံးနိုင်ငံတော်ကပိုင်ရမယ်ဆိုတာပထမအကြိမ်ဖဆပလညီလာခံရဲ့ဆုံးဖြတ်ချက်လေ။ဒါကိုပြင်လို့မရဘူး။အလုသမားကဏ္ဍတွင်အလုသမားတမကများသည်တစည်းတလုံးတည်းသောအဖွဲ့ကြီးဖြစ်ရန်လိုသည်ဟုပါလာရာဤအချက်ကိုတော်တော်များများကအငြင်းပွားကြသည်ပရိသတ်ဆုံးဖြစ်မှုဆိုတာဒီမိုကရေစီရဲ့အသက်ပြပါလဲတစည်းတလုံးနဲ့ဆိုတာအစိုးရချုပ်ကန်မှုကိုပြောချင်တာလားတိုင်းရင်းသားလူမျိုးများအရေးကိုတော့ပြည့်ပြည့်စုံစုံမှတ်မိသည်များပြန်လည်တင်ပြလိုက်ပါသည်ယခုလိုတိုင်းရင်းသားလူမျိုးများအလုံးလက်တွဲမဖြုတ်စတဲ့သွေးစည်းညီညွတ်မှုဖြင့်ပြည်အောင်စုကြီးတည်တံ့ခိုင်မြဲရေးပြည်အောင်စုဖွံ့ဖြိုးတိုးတက်ရေးနှင့်ပြည်အောင်စုကြီးငြိမ်းချမ်းသာရေးကိုဥတီရှေ့ရှုရမည်
ပြည်တော်စုဘွားတိုင်းရင်းသားလူမျိုးများအလုံး၏တန်းတူညီတူမှုကိုလက်ခံလျက်မြည်သည့်လူမျိုးကိုများအထူးအခွင့်အရေးမပေးရနှင့်လူမျိုးနယ်လူမျိုးစုအလုံး၏ခံစားထိုက်ခံစားရသောမြည်သည့်အခွင့်အရေးကိုများချုပ်ချယ်ကန့်သတ်မှုမပြုရေးကိုဥတည်ရှေ့ရှုမည်တိုင်းရင်းသားလူမျိုးအလုံးသည်နိုင်ငံရေးအုပ်ချုပ်ရေးစည်းဝါးရေးကဏ္ဍစာတော်နယ်အသီးသီး၌ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရှိရေးကိုဖွဲ့စည်းပုံအခြေခံဥပဒေနှင့်အညီဥတည်ရှေ့ရှုမည်ဆိုခဲ့ပါတိုင်းရင်းသားလူမျိုးများအရေးကိုတော့ဘသူကမှဘာမှပုံပွင့်လေးလေးမဝေဖန်ကြပါစေကိုအစုနှစ်ကိုကြိတ်ဝိုင်းသဘောတူတူတည်းတည်းဆွေးနွေးနေကြသည်1989ဒီဇင်ဘာ22ရက်တွင်နေအကြေချုပ်ကြခံနေရသောဒေါ်အောင်ဆန်းစုကြည်ထံမှ NLD ဘ ਹੁ တို့စာတစောင်ရောက်လာခဲ့သည်ဟုဆိုပါသည်ဤစာတွင်ယခုလိုပါသည်နိုင်ငံရေးကြိုးပမ်းမှုများကြောင့်28ခုနှစ်1989နှစ်မှစ၍ထိန်းသိမ်းခံခဲ့ရပါသည်ထိန်းသိမ်းခံရနေရလျက်နဲ့ပင်မိမိအဖွဲ့ချုပ်၏ဒီမိုကရေစီနည်းလမ်းအရဆုံးဖြတ်ချက်ကိုလေးစားသောအပြင်၎င်းတိုင်းသူပြည်သားတို့၏အမှန်တရားနှင့်ကိုက်ညီသောလိုအပ်ချက်များကိုတက်ဆွမ်းသည့်အကူအညီဖြည့်ဆွက်လိုသောကြောင့်၎င်းဒီမိုကရေစီကိုလိုလားသောပြည်သူလူထုကြီး၏ဇွဲသက်တီကိုဂုဏ်ပြုသောအပြင်၎င်း1989ခုနှစ်ဒီဇင်ဘာလအတွင်းဗဟန်းမြို့နယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းစည်းစိမ်ရွေးချယ်ရေးအဖွဲ့၏ဆုံးဖြတ်ချက်ကိုလိုက်နာ၍ရွေးကောက်ပွဲတွင်ပါဝင်ရှင်ပြိုင်လိုသူတို့အဖြစ်အမည်စရင်းတင်သွင်းလိုက်ပါသည်။ထို့ဖြင့်1989ဒီဇင်ဘာ29ရက်တွင်ရန်ကုန်မြို့နယ်စုကော်မရှင်အဖွဲ့ခွဲရုံးဗဟန်းမြို့နယ်မဲဆန္ဒနယ်မြေအမှတ်တတွင်ဒေါ်အောင်ဆန်းစုကြည် NLD ကိုယ်စားလှယ်လောင်းအဖြစ်အမည်စရင်းတင်လိုက်ပါသည်။ဤတွင်တစညပါတီမှဥလာဘန်ဂရောင်နှင့်ဦးမြင့်တန်းတို့နှစ်ဦးကရွေးကောက်ပွဲဥပဒေပုံမှ၈ခါခွဲ35နှင့်18ဇာခွဲတို့အရာကန့်ွက်ကြတော့သည်ရန်ကုန်တိုင်းမြို့နယ်အဖွဲ့ခွဲကအဆိုပါကန့်ွက်လာကိုပယ်ချခဲ့တော့လဲရန်ကုန်တိုင်းကော်မရှင်ကလက်ခံခဲ့သည်ဒီလိုနဲ့ဒေါအောင်ဆန်းစုကြည်ကိုယ်စားလှယ်လောင်းအမိတင်သွင်းမှုမှာပယ်ဖျက်ခံရပါသည်ဒီကိစ္စမှာပါတီစုံထွေထွေရေးကောက်ပွဲကျင်းပရေးကော်မရှင်အထိပင်ကြေရရိုက်မှုများရှိခဲ့သည်ဟုကြားသည်ကော်မရှင်ဥက္ကဋ္ဌဦးပါထေးနှင့်အဖွဲ့ဝင်ဗိုလ်မှူးချုပ်ဟောင်းစောကြာထိုးတို့ကဒေါအောင်ဆန်းစုကြည်ကိုလက်ခံလို့တော့လဲကျန်အဖွဲ့ဝင်များကပယ်ချခဲ့သည်ဟုဆိုသည်အမှန်စင်စဲသူတို့အစုကိုထိမ့်သိမ့်ထောင်ချအရေးယူထားသည်ပုံမှန်30ကာကြီးမှာထိမ့်သိမ့်ပုံမှန်ဖြစ်သည်ထောင်ချမဟုတ်ပါစေဤကိစ္စကိုဦးကျော်စံတို့ကိုခမောင်ထွေးတို့နဲ့တိုင်ပင်ရသည်ဆရာစံကျွန်တော်တို့ကထောင်ချမဟုတ်ဘူးထိမ့်သိမ့်လေဒီတော့မဲပေးခွင့်ရှိရမှာပေါ့ဟုတ်တယ်မဟုတ်လားဟုတ်တယ်လေအဲ့တော့ကိုအောင်မင်းကဘာလုပ်ချင်လို့လဲထောင်ကိုပြောကြည့်မလားလို့ကောင်းတယ်ဗျာပြောကြည့်အောင်ကိုခမောင်ထွေးကဘာထောက်ခံသည်တို့ဖြင့်တွဲဘက်ထောင်ထောင်မူကြီးဦးချစ်ကိုပြောကြည့်သည်ဦးချစ်ကရွှေရွှေဝေတုံ့ပြန်ပါသည်အာခင်ဗျားတို့ကမဲပေးချင်လို့လားရပါတယ်စီစဉ်ပေးရမှာပေါ့အပြောသာကောင်းသည်လက်တွေ့တော့ဘာမှမလုပ်ပေးရွေးကောက်ပွဲသာပြီးသွားသည်သူတို့မှမဲမပေးလဲရရွေးကောက်ပွဲမဲဆွဲကာလမှာပင်မနာတမှဦးအောင်မြင့်လိုင်တယောက်ထောင်ထဲရောက်လာသည်ကိုအောင်ဦးအောင်မြင့်လိုင်ကိုတော့ចောင်းသားဘွားကလေးကရင်းနှီးပြီးဖြစ်သည်ကြောမှပြန်ရောက်ပြီကိုငါသူ့ချံအကျယ်ကြီးတွင်စောက်အငှားဆိုင်ကလေးဖွင့်ထားသည်သူကကိုုံးတို့ချံကျယ်ကြီးကိုလည်းစိတ်ဝင်စားသည်ကိုုံးနဲ့လည်းလူချင်းရင်းနှီးလိုသည်ကိုုံးတို့ချံကျယ်ကြီးတွင်မောင်နှမတိုက်နေကြသည်သူတို့အကိုအကြီးဆုံးကတောခုပ်ဘူးသည်အမတွေကတိုးတက်ကြောင်းသားလှူရှားမှုတွင်နာမည်ကြီးသည်လှိုင်မောင်နှမများဆိုပါတော့ဆရာနဲ့နွယ်ဤဒဂွန်တိုင်းမောင်နှမများမှာသူတို့ချံကျယ်ကြီးမှာမြေဖျားခံသည်ဟုသိရသည်ပြီးတော့ကိုုံးသူကကိုကိုကျွန်းပြန်တို့တိုင်ထင်းစရာကမရှိလူကအသားညွန်ညွန်ရဲ့ရဲ့ရှေရှေသမအတော့ကိုရှေသည်ခက်ကိုင်းကိုင်းစကားကလည်းနဲလွန်လာသည်တကယ်လူေလူယိုးတိမ်တိမ်မှုဝင်သမတက်ထောင်မောင်းနေနိုင်ငံရေးသမားနဲ့ဘလို့မှမတူနောက်တစ်ခုကကိုအောင်ဆိုင်တွင်ဆရာဗမော်တရားစာအုပ်တွေတော်ဆုံးသည်သူကဆရာဗမော်ပရိသတ်ရောက်လွယ်အောင်ဆိုရလင်ကိုအောင်ဆိုင်တို့မကြခဏဆိုတော့ရောက်ဖြစ်သည်ကျောင်းသားဘွားကလေးကကိုအောင်နှင့်ရင်းနှီးနေသည်နော်ကိုအောင်တယောက်မနာတာထဲရောက်တော့ပုံရင်းနေသွားသည်မနာတာတွင်တပွဲကွဲလဲကြတိုင်းကိုအောင်ကသူ့ဘက်မှရက်တည်ပေးသည်ထောင်ထဲသို့ရောက်မဆိုင်ဆိုသလိုပင်ကိုအောင်ကသူ့ကိုစီးပြောသည်ခမရောက်ပြောစရာရှိတယ်ပြောနေဗျာကိုအောင်ကလည်းစကားပလင်ခံလို့ကျွန်တော်ရွေးကောက်ပွဲမဲဆွဲကာလမှာမုံရွေးရောက်သွားတယ်အဲ့ဒီမှာကိုလေးမြတ်နဲ့တွေ့တယ်ကိုလေးမြတ်မှာရန်ကုန်ရောက်မုံရွေးသားစာရေးဆရာဖြစ်သည်ကိုတာထက်ဆိုသည်တမောင်တန်းတို့မောင်သက်စင်းတို့ထက်စောသည်ကျော်ဝင်းထက်လည်းစောသည်တကယ်ဝါရင်စာသမားရန်ကုန်မှာနေပြီး
Evergreen အတွက်ကိုညီစီယုံပေးနေသူလည်းဖြစ်သည်ကိုအောင်ကသူစကားကိုဆက်သည်အဲ့ဒီမှာကိုလေးမြတ်ကခင်ဗျားတို့ပါတီအတွက်တရားဟောတယ်မဖြစ်နိုင်ဘူးထင်တယ်နော်ကျွန်တော်တို့ပါတီကအဖြစ်ခံလိုက်ရပြီဗျခင်ဗျားတို့ပါတီမဟုတ်ပါဘူးဗျပါတီတစ်ခုပါပဲနေပါဦးကျွန်တော်နာမည်မိတ်နေလို့ထားပါတော့ဗျဆက်ပြောပါအောင်အဲ့ဒီပွဲမှာကိုလေးမြတ်ပြောတာအတော်ဆိုးတယ်ဗျသူကဘာပြောလို့လဲခင်ဗျားတို့ခမောက်ကိုမယုံနဲ့ခမောက်အောင်မှာပြောက်ရှိတယ်လေဗျဟာအဲ့ဒါဘယ်လိုဖြစ်တာတော့ခမရနဲ့တွေ့ရင်မေးမလို့သူစိတ်ပြက်လက်ပြက်ခေါင်းခါလိုက်သည်လွတ်သွားတဲ့လူတစ်ယောက်နဲ့ကျွန်တော်တို့ကိုအကြောင်းကြားပြီးသားပါဗျာရွေးကောက်ပွဲမဝင်နဲ့လို့ NLD ကိုပဲဝိုင်းရံလို့နေအောင်ဗျကိုလေးမြတ်ဘေးမှာရန်ကုန်ကနိုင်ငံရေးသမားတစ်ယောက်ကိုလည်းတွေ့ခဲ့သေးတယ်နေပါအောင်ဒီလိုနာမည်မေးပြန်ပြီဗျာဒုက္ခပါပဲကိုအောင်ကသူ့ခေါင်းကိုထူရင်ပြောနေသည်ကဲထားလိုက်ပါတော့ဗျာပြောပါအောင်အပြင်ကချင်းနေ NLD နိုင်မှာပဲတပီလုံးခမောက်မှခမောက်ဖြစ်နေပြီဒီကတော့ကိုုံအတန်ကကြီးလာသည်သူ့မျက်နှာကလန်းလာသည်သူ့အသွင်ကတွက်လာသည်ခေတ်တဲ့မြန်မာနိုင်ငံရွေးကောက်ပွဲတပိုင်းတွင်လူအများဆုံးလာရောက်မဲပေးကြပြီးတပ်ဆိုင်ရာပါတီများတောင်ပြိုကမ်းပြိုအနိုင်ရလိုက်သည့်ရွေးကောက်ပွဲဆို၍ခုချိန်ထိနှစ်ခုမြတာရှိပါသည်1960ရွေးကောက်ပွဲနှင့်ယခုကျင်းပမည့်1990ရွေးကောက်ပွဲတို့ဖြစ်ပါသည်1960ရွေးကောက်ပွဲနှင့်ပတ်သက်ပြီးကွယ်လွန်သူဝိုင်းရဲ့နိုင်ငံရေးသမားကြီးဝိဒူရတခင်ချက်မောင်ကသူဤလွတ်လပ်ရေးရပြီးနောက်မြန်မာပြည်စာအုပ်တွင်ယခုလိုမှတ်မှတ်သားသားရေးထားခဲ့သည်ရွေးကောက်ပွဲတွင်နုတင်ဤတန်ရှင်းအဖွဲ့မှအဓိကကြွေးကြော်သံမှာဖက်ဆစ်ဝါဒကိုရွေးမိလောဒီမိုကရေစီဝါဒကိုရွေးမိလောဒီမိုကရေစီဝါဒကိုကြိုက်လျင်တန်ရှင်းကိုမဲပေးဟူ၍ဖြစ်ပေသည်ကြွေးကြော်သံမှာလူထုအဖို့အလွန်ကြည်လင်ပြတ်သား၍ဘဝနှင့်များစွာဟပ်မိနေလေသည်ပမာညတာ၏ရွေးကြော်သံမှာစစ်ဝါဒကာကွယ်ရေးဒီမိုကရေစီညွှန်ပေါင်းအစိုးရထူထောင်ရေးဟူ၍ဖြစ်သည်ပမာညတာမှာပြင်းထန်လွန်းသောဖိနှိပ်မှုကြောင့်ခါးကျိုးလည်ပြည့်ဖြစ်နေရသောဘဝတွင်ရွေးကြော်သံမှာလည်းလူထုဖို့တိတ်မရှင်းလင်းလာပေပညာရှိဆန်လွန်းနေပေသည်လူထုအနေဖြင့်မဲအကွဲမခံနိုင်တန်ရှင်းနှင့်ပမာညတာဘဝတူထား၍တန်ရှင်းကိုတေချာပေါက်ပုံပြီးဩထဲလိုက်ကြရင်ဆုံးဖြတ်ထားပြီးလည်းဖြစ်နေသည်ဆွေရင်းတီမြဲ၏ရွေးကောက်ပွဲရွေးကြော်သံမှာတို့တော့ရစီပြောတန်တရားဖို့ဟူသောပိုစတာကြီးများအတိုင်းသာမြင်တွေ့နေရလေသည်တို့ဖို့ကျွေးကြော်တန်လူလူဟောပြောပွဲစသည်များကိုတိတ်ပြီးအာရုံစိုက်နေခဲ့ရမရှိတေချာပေါက်လမ်းစဉ်များပေါ်တွင်သာလူလူကိုအကြီးအကျယ်ချင်းချောက်ထားပြီးဖြစ်လူလူအဖို့တေချင်စော်နန်လောက်အောင်ချင်းချောက်ခံခဲ့ရမှုများတွင်ဤအချိန်တည်းအကြီးအကျယ်ဆုံးဖြစ်ခဲ့ရသည်ထို့ကြောင့်လည်းအတက်ကြွဆုံးသောဒီမိုကရေစီအုံကြွမှုများဖြင့်ပြန်လည်ခုခံခဲ့ခြင်းဖြစ်ခဲ့ပေသည်ကြီးမားသောနိုင်ငံ၏သင်္ကန်းစာကြီးပေသည်အသေးချာမှမဲတပြားဟူသောဝေါ်ဟာရသည်ပြည်သူတို့၏အသေးတွင်တကယ်ပဲစွဲကြံရိတ်ခဲ့တော်သည်သူကတော့ရှစ်နှစ်သားအရွယ်ကကျုံလိုက်ရသော1960ရွေးကောက်ပွဲကိုရေးအမြတ်သာမှတ်မိတော်သည်ပမာညတကအပြားတီမြဲကအနီတန်ရှင်းကအဝါဒီလောက်ပဲမှတ်မိသည်တန်ရှင်းကိုလူလူကမဲပေးကြသည်ဆိုသောသချင်းကိုမူယနေ့တိုင်မှတ်မိနေသေးသည်နိုင်ငံ၏ပါတီ200ကျော်ရှိသည့်အနက်သူတို့သုံးပါတီပြည်သူတိုးတက်ရေးမနာတနှင့်အမြဲစိမ့်ကို1989စက်တင်ဘာ19ရက်ပင်ဖျက်သိမ်းခဲ့ပြီးဖြစ်သည်ရွေးကောက်ပွဲတွင်အ ਨੇ စုံမဲဆန္ဒနှင့်သုံးနယ်မရှင်းပြိုင်နိုင်သောနိုင်ငံရေးပါတီများကိုလည်းဖျက်သိမ်းလိုက်သည်ဤသို့သောပါတီပေါင်းက32ပါတီရှိသည်မဲဆန္ဒနှင့်တနယ်သို့မဟုတ်နှစ်နယ်ရှင်းပြိုင်နိုင်သောပါတီ6ပါတီကိုလည်းဖျက်သိမ်းလိုက်သည်ထို့ပြင်ရွေးကောက်ပွဲဝင်ရောက်ရှင်းပြိုင်သောပါတီပေါင်းမှာ93ပါတီသာရှိတော်သည်လွတ်တော်ကိုယ်စားလှယ်လောင်းပေါင်း2269ဦးမဲဆန္ဒနှင့်485နှင့်တွင်ဝင်ရောက်ရှင်မြန်ခဲ့ကြခြင်းဖြစ်သည်ဝင်ရောက်ရှင်မြန်ကြသောပါတီတစ်ခုချင်းအတွက်ရွေးကောက်ပွဲဝင်သင်္ကေတများသတ်မှတ်ပေးသည် NLD အတွက်သင်္ကေတမှာခမောက်ဖြစ်သည်စုနိုင်မှချမ်းသာမီစုနိုင်မှကြီးပွားမီစုနိုင်မှတိုးတက်မီစုနိုင်မှငြိမ်းချမ်းမီရုံရုံကြီးကြီးဆုံဆုံကြီးကြီးတို့အားလုံးယုံကြည်ဘေးပြောတာကိုမယုံမီတွေးပြောတာကိုတို့ယုံသည်အောင်ဆန်းသမီးမို့တို့ယုံကြည်ရွေးကောက်ပွဲမဲဆွယ်တဲ့ချင်းကိုဝါဒတယောက်ဆိုပြရကြသည်အတန်မကောင်းလို့လားမသိတိတ်နာမဆွဲလောက်ဟုထင်သည် NLD ရွေးကောက်ပွဲကြွေးကြော်တန်ကိုလည်းကြားသည်ငူးနဲ့ပရောက်နှွေးမာလိုက်ဆုနဲ့ခမောက်မေမာနိုင်ပြည်သူအပေါင်းခမောက်ဆောင်တက်ခစ်ပြောင်းရမည် NLD ကြွေးကြော်တန်တွေမှာ1960ကတန်ရှင်းကြီးကြွေးကြော်တန်လို့နိုင်ငံရေးအနှစ်သာရမပါလှတော့လေလူထုကတော့ကြက်ကြက်နနဖန်းစားနိုင်ခဲ့ပါသည်နေပေါင်းမြောက်များစွာနိုင်ငံရေးသားကြောဖြစ်ခံထားရာလူတွေကနိုင်ငံရေးကိုမသိပုဂ္ဂိုလ်ရေးပဲသိသည်
Tuh lo titi ka, doang san suji. Tuh lo yung tiga le, doang san suji bin. Kemi ni do wala liru go, tuh lo do dede meji di. Minu betu mebe ma le. Bojo temi bo. Tuh lo ka dodo le pie bi, le kene trap di da di. Tuh yao bete miu pie di. Juga lo sepene. Sepene ma, tansa nyai dingi da pie di. Tasha wada ri bios ga ya, tobo go li ma, masa la boa ga, tembi pa di wen hu di a di. Tubuarin, yuiga bwe so yi, kali bwa ga jong le ya do, tangu a chao se yuiga bwe da si di. Tua dwa, yuiga bwe jang di lo ni, sao dwi te da sha pa di. Si a miya dan din ba da bian do, pari jia song gang go, ma jia bian pe pin de di ma. Pi du te u anai ya do, si jo ke yuiga bwe jang, di lo yi pi di. Si a sa pa yin, yuiga bwe so di go, a suai ji suai ni lo di. Yaku jen ma mi tangu a go ze yuiga bwe ga, tu dwa du di a dwi jo me. Pichino, tu ma tau ne yau ni adi. Tau ne wen la do badao bandri go jiye, national da che ma, badao dui shui luke bi de go, masu a, ngu ne badao nui ma lai, su ne badao mei ma nai so di go, miyo mo ni adi. Tu lo bin tau ne yau ni bi, tu lo bin tau ne ma yu gao bwe go, sao ji ni ado, tu a jai sa yi siya de go, pichane ma ya la di. Bo mu che gong pi ba di. Bo mu che gong ga, tu yi ne me jo ane ne se rin, Tau ne ma tang gu e chao se yu gao bwe sang ji ya bong gu. Yaku lo lala papa yi ta di. Febua ila chao yan ni ga. Dabi long si. Lu lu ji lo sha do ne pi di. Tau ne na yu gao bwe jima ya. Ne ya bong ne ya ngha se na. Ne ya nasa le ni ya rin. Dabi yang de jima li di. Tau ne na na len di ma sa yi. Tau ne ma jano ru le. Yu gao bwe gu. Se wen za ni ja yi. A pi ma pi yi doa ja do. Ga bo ma ju jo de. Ohe de miago jani ai. Nana iri jen judi cheyen, wenye wenye la jado, asan wara mia a. Abienga meyong de dringo, chanaruga siwe meja di. Shadi mia dringo ga, awa awa ne pchene i. Chanaru tama, lemono mesenane drenai shia. Di me pasa bala gongzong, uba suene, tan shen gongzong doda ui mono, shen bian yu kanja i. Tao mu de miaga drugo, mesena bi ai. Tani lo yu gawwe jangko ji, Pio ni jaya, teyong yung pini roi. Nyari, radio ga yi dra bido mei se miyako jinyayi. Tungya dinya lo jinyaya, jino ule mei ipe, dinya lo sao yi na tong jayi. Dabi lo hua dwa libi. Dita chi ro, bo mu jo hong jo zo lo lupi, awa go mado nai no. Ito pin, lulu ji diya lo nga, bian han do democracy sana go, pia lai jayi. Tojao me, yue ka wei lo siya mo ji go, bo mu jo hong jo zo ne, Bo mi gong do ga, lana me do lan yehu, so lai chen pi. Ilu tu ji, democracy sa na go, tan shen di ase ma, pi suan nai ba mi lo. Mandarin nan rin rin, mei yong nai yong si di hu di a ba di. Te yong ga tau na rin si wei, nao di yong ga tat rin ni rin si di. Bo mu chi gong yi ane na se ma, pa ya de lo, tu ro ke a jen hao ma, radio ma si wei, tu ro ma go ni gu an pien, a jen pa lo ta di. Kaya kenjang wada li niya gu, meyong riyong ziwo saongji kai bi, tau ne ma darin yu adi. Tau ni ma meyong gu saongji kai ya du ma, tenbi ba di wien wada bin piti. Tu ga tenbi ba di wien piti le, taboro gao ma di. Tu gu le keme ne du piti. Lubong ga ye bubu, ka wawa mo du gu, go buhu alwe ma ta mi. Sada ni ga meyong atwa, saongji po dawen yu du ma, ene di lula do wada li piti. Tu ga, a ye sheshe bin bimo. Tu goro ko shi hu so jaba zo. Ko bu ma, tenbi ba di wen bibi, tau mu tau mai nene a luan tini pia. Tau ne do wen jenai wen tra chenai tra lo yane du piti. Do a dwa, tu saong ji a mei yon chene go, ma ja kana so dolo la bio nai di. Ko shi garo ke ee da ma, tau mu tau mai nene le, bong man sa zan ee da si du mo, nyane ju di wen o ma be, tu saong ji a mei yon jang go, bio bia nai di. Ne le sa tana ilau duen ko bu wen la di. Turu alon kubu na bika lai jadi. Ache ini belu le. Pipi bo bia, pio ma bo. Kubu ga cece ma bio di. Sewa le jelai go ee se se minyi pwane di di. Turu sewen zaman di yue, tamen ache in suane jimpi di. Cina ma ima go, meyo na ma cina saoji kainar le bia. Tonga luri baduga bahasura cina di bida le. Kuchin tiro mehte du alon laha sabana me bia. Ti cha bada bia, sabana me nai ma ba. Kubu ga ata diyo bio ni di lao. Turu ma sebi labi. Turu ga ene di go nai ze jen di. Nyani yaw do ma,
Goshe Judy Wenadi. Tuga a mego masao metembodi. Jena Sanji de Mayunga, Enedi Nine. Taunaga Mayunga, Dasanya Nine. Naku Bala no Enedi Gabe Naimare. Tacha Mayunigo. Baham Tia de Ubia. Canani, Jena Bim Biantrame. Radio Nadam Bima Biamakame. A Jojo Labiole Mele. Topien, Goshe Bian Lago Mirabendi. Yasena Jojo Lama do Yoladi. Tapi lawan sama dia debu biar, kau di dia dalam doa ane riba be. Tergelar, kamu mak kamu pihut doa hanci di. Bojo aku uang tanya, acara nama jin nengai itu mariba, kamu aku masih naik. Ulu itu nyai soling, tiang mama ya. Teja babi, ane di nabi, turu alam wanda ayah olah jadi. Nau lezang kalai odi, tu nau, tungsang, biar tesang, tuai berdesang lo olah jadi. Hey hey hey. Oh, dan ni sono, lezang bama, tercium dan terladi. Pada mati awal deh, nau dua dua mianya, nau sone luda esaunai. Turu wa biro wengo, wayo lai jadi. Akaroh yauche ni lo labi, dua mama nama roye, ada esway cemeswe, kita kelo ne. Mianane adu gua, lai panai je. Angsi shuan dan jabi chen, biro wemele. Tonga le baham biao, tabo kau ne di. Yegau buat senjang pelami. Terus dulu, tenaga lama ijaro. Biro wengu terjauh soni jaro di. Yegau buat api api zonggoro. Ado leca mahdiya di. Mesan ane leya leza kene niya ane. Ane lima doya gosan niya ane ya di. Mewce yebo hamya pega tania. Mewda demokrasi parti ma doya. Sesuatu doya gosan caw niya ane ya di. Gosan yakin ujo pi badi. Sekarang ini kami demokrasi apa juga, nasib tahun ini apa? Tuti alabi, sekarang demokrasi apa juga, sekarang ini apa? Tadi alabi, tasanya mah, seni ada naya kedi. Mesin ane naya ane ada naya kedo, parti mah, sangat parti sidi. Mesin ane ten naya ada, naya do parti mah, seni parti sidi. Tadi ada lumiosu parti mah parti. Tahun ini naya parti ane dia, masih amat jamu mereka. Sao jo ne bebi.